MizzimaTV Sinego, Washington DC Mirror Gani Yaku Tin Sa Biniaba, Kudakamaro, Nangadin, Samat Boko Celebrito Tin Piapi Tumare. အသက်80ကိုနှစ်အရွယ်ဘယ်ရီရဲ့ဘေးမှာအသက်6နှစ်အရွယ်ခွေးလေးမော်လီခွေးခွေးလေးအင်းဒီပါတယ်ဘယ်ရီနဲ့သူ့နဲ့ဇနီးတို့အတွက်ဒီခွေးလေးကအဖော်မော်မှာလွန်ခဲ့တဲ့နှစ်နှစ်သူတို့တွေဖိုးပွားရေးတာမှာပြောင်းလာနေတဲ့အခါမှာလေးခွေးလေးကိုခေါ်လာပါတယ်သူရဲ့ဇနီးဆုံးသွားပြီးတဲ့နောက်ခွေးလေးမော်လီကဘယ်ရီရဲ့ဘဝအတွက်ပူပြီးတော့အားထားလာရပါတယ် ဒေါက်ဂစ်ဗျူအာလာဘောသတိုင်းအော်စတြေးလျတက်ကတူရဲ့သူ့ဒေသနာတွေ့ရှိချက်အရဘယ်ရီလိုမျိုးတက်ကြီးရွယ်ဦးတွေအတွက်အိမ်မွေးတိရစ္ဆာန်တွေနဲ့ဘိုးဘွားရေးတာမှာနေရတာအကျိုးရှိတဲ့အကြောင်းတွေ့ရပါတယ်။အော်စတြေးလျနိုင်ငံမှာအိမ်မွေးတိရစ္ဆာန်အကောင်ကြီး27ရှိပြီးအိမ်နောက်စုအားလုံးရဲ့69%ကပြောပါတယ်။ဒါပေမဲ့လေဘိုးဘွားရေးတာအားလုံးရဲ့80%ကနှုန်းပါပဲတိရစ္ဆာန်မွေးခွင့်
ကျွန်တော်တို့ကအင်ဝေးတရိတ်ဆန်မွေးခွင့်မပေးကြပါဘူး။တောင်ဩစတြေးလျတက္ကသိုလ်ကသူ့တည်တည်တယောက်ကတော့ဘိုးဘာရိတ်သားမှာကျောင်းမွေးမဲ့စီမံကိန်းတစ်ခုစီစဉ်နေပါတယ်။အင်ဝေးတရိတ်ဆန်လေးတွေရှိရင်တက်ကြီးရွယ်ဦးတွေတယောက်ထဲအထူးကျန်မှုရော့ကြစေမဲ့အပြင်စိတ်ဖြစ်စီမှုစိတ်ပူပင်တော့ကရောက်မှုနဲ့စိတ်ချရောဂါကိုပါတက်တာစေနိုင်မယ်လို့သူကပြောပါတယ်။တခြားရိတ်သားတွေမှလည်းအင်ဝေး
ဒီကနေ့ကျွန်တော်တို့ကတော့ဒီနေ့ကိုပါရှင်တီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါခုတစ်ခါမှာတော့နိုင်ငံတကာမှာဖော်နိုင်သေးတာပါလူသားတွေရဲ့လိုအပ်ချက်တွေကလည်းရှုပ်ထွေးပါတယ်တိတ်မလွယ်ပေမဲ့ဖြစ်နိုင်ပါတယ်အရေးလည်းကြီးပါတယ်ဒါကြောင့်မလို့မဖြစ်မနေလုပ်တင်တဲ့အရာလို့ထင်ပါတယ် ကိုဟင်ကနေထွက်ပြီးတော့ဘိုးဘိုင်းတာသွားဖို့ဆိုတဲ့ဆုံးဖြတ်ချက်ကတက်ကြီးရွယ်ဦးတွေအတွက်လည်းလည်းချနိုင်တာမဟုတ်ပါဘူးဒါတွေမကကိုချစ်တဲ့တိရစ္ဆာန်တွေကိုပါချန်ထားရိုက်ခဲ့ရမယ်ဆိုပြီးတော့ပို့ပြီးတော့တောင်စိတ်မကောင်းဖြစ်ကြပါလေ အတက်ဖွင့်တဲ့ဝက်စမစ်ယူနိုက်တင်းရိတ်သားမှာတီးဆန့်ပင်စင်စာတိုက်ခန်းတွေရှိပြီးစားရှောက်မှုအချိန်ပြည့်ခံရတဲ့သူတွေနေတဲ့တိုက်မှာကြောင်မွေးဝင်ပေးထားပါတယ်ပို့ပြီးတော့အစီအပြေမဲ့ရိတ်သားကိုပြောင်းကျင်ပေးမယ်လေကိုချစ်တဲ့တိရစ္ဆာန်တွေကိုချမ်းမထားခဲ့ကြတာကြောင့်အဖို့ဖွားတွေတွေးဟာပြားနေကြပါတယ် You don't want to leave your pet behind. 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 You don't want to It is a commitment. I mean, she wakes up and says hello. See, Ben Pierre, you're barry. Mana Mulin, Quiga, Lashau Biba, Lutau Sulareca, the Kindia Nine, Mafimini, Eagata, Panasibi, Lashau Barry. Go to it, go me media quit to it, since I've been looked in Nago, look at Barry. Quilly Muffin at the Chatwick or Epiocean City, look to God, your body. She brings pleasure and to. Along with your goosey barry. Paint that tango net, Dwyare, through your. ကျောင်းဝေးသုံးလမ်းလျှောက်နေရတဲ့သူတွေရောသူ့ကိုတိကြပါရယ်လူတိုင်းရဲ့ပေါင်ပေါ်မှာသူကတက်ထိုင်တတ်ပါရယ်ဒီဘိုးဘာရိတ်သားအတိုင်းဝိုင်းရဲ့တစိတ်တစ်ပိုင်းဖြစ်နေပါရယ်သူကလည်းအရေးကြီးတဲ့ခန္ဓာမှာပါဝင်နေတာပါ ဘေးပြင်းနိုင်ခြင်းရှိတဲ့အရာတွေကိုကြိုးစင်းစားပြီးတော့ပြင်ဆင်ထားရပါရယ် ဘိုးဘွားရိတ်သားဆိုတော့အများစုကတော့တကိုးရိတ်တန့်ရှင်းရင်းနဲ့ပိုးကုမှုထိန်းသိမ်းရေးလို့ဖြစ်ပါတယ်။ဒါကြောင့်တွေးဆန်တဲ့အကောင်းဆုံးစောင့်ရှောက်မှုရအောင်စီစဉ်ထားပါတယ်။ရိတ်သားမှာနေထိုင်သူအားလုံးအတွက်အဆင်ပြေဖို့အရေးကြီးပြီးစိုးရိမ်တွေးဆန်တွေကိုတီးခတ်လက်ခံထားမှာမဟုတ်တဲ့အကြောင်းဘိုးဘွားရိတ်သားမှာနေထိုင်သူတယောက်ကပြောပါတယ်။ The regulations they've got here.
In winter recent, we need Hanzenga, say Pubin Toka Yang Mu, say PC Mune, Amy Biorarigo, say Ne, Sejia Winsamuri, a Sato appear Aku Name Lo, Yusa Tazavari, Timele a cool 2 day, the Jenna Yanga 2 day, the Napisa Mara, the sounding about when they bow shame.